ဆရာတာဝန်လံရေးသားထားသောဦးခင်ညော့သို့မဟုတ်ရက်ဆက်မှုအပေါင်းတရဖူဆောင်းခဲ့သူအပိုင်း19အခန်းဆက်နှင့်ရက်ဆက်မှုအပေါင်းတရဖူဆောင်းခဲ့သူထောင်လိုင်းညွန်ကြားရေးမှုခေါင်းခင်ညွန့်သည်၎င်းတာဝန်ထမ်းဆောင်ခဲ့သော1984မှ2004အထိ20ကာလအတွင်းဆောင်ရွက်ချက်များကိုလေ့လာကြည့်ပါကစစ်အာဏာရှင်စနစ်တည်တံ့ခိုင်မြဲရေးအတွက်ယဟန်ရှင်လူចောင်းသားလူလူတည့်ရလုံးကိုဖန်ဆီးထောင်ချနှိမ့်ဆက်ညင်းပန်းဘိုးကြပြီးထင်ရဆိုင်လုံးကင်ခဲမှုအားလုံးကိုယခုအခါဖုံးကွယ်ခြင်းဖျောက်ပြက်ခြင်းတွေမရတော့ပြီဘိုးချုပ်ခင်ညွန့်လက်ထက်ထောင်လိုင်းစစ်ကြောရေးစခန်းများအကျဉ်းထောင်များရဲဘက်အလုံးကျန်စခန်းများတွင်နှိမ့်ဆက်ညင်းပန်းခံရမှုကြောင့်1988မှ2004အထိဒီမိုကရေစီလှုပ်ရှားသူနိုင်ငံရေးအကျဉ်းသားတိတ်ဆုံးသူပေါင်းပါ300နီးပါးရှိတော်လဲ128ဦးကိုသာမှတ်တမ်းတင်နိုင်ခဲ့သည်ထောင်လိုင်းအာဏာပိုင်များသည်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုနှိမ့်ဆက်ညှဉ်းပန်းမှုများကိုအစီအစဉ်ရှိရှိဖြင့်စဉ်ဆက်မပြတ်လုပ်ကိုင်ခဲ့ကြသည်ထို့သောနှိမ့်ဆက်ညှဉ်းပန်းမှုများကြောင့်စစ်ကြောရေးစခန်းတွင်း၌တည်ဆုံးခဲ့ရသလိုအကျဉ်းထောင်ရဲဘက်အလုပ်ကျန်းစခန်းများ၌လည်းအသက်တည်ဆုံးခဲ့ရသည်မတည်မပြောက်ကြံရှိသူများလည်းထောင်ပြင်ရောက်ပြီးမကြမီမှာပင်စစ်ကြောရေးစခန်းများမှာရရှိခဲ့သောဒဏ်ရာဒဏ်ချက်များကြောင့်ပင်ကွယ်လွန်ခဲ့ရလေသည်စစ်ကြောရေးစခန်းနှင့်အကျဉ်းထောင်အတွင်တည်ဆုံးခဲ့ရသောနိုင်ငံရေးအကျဉ်းသားများကိုများသောအားဖြင့်တည်ဆုံးသူယူအလောင်းကိုမိသားစုများမတွေ့ရမီမှာပင်ခွဲစိတ်အတူပြုလုပ်ပြီးမိရှို့သူကြိုပြစ်လိုက်ကြသည်ထို့ပြင်ကြံ့ရင်သူမိသားစုကိုလည်းရင်ကုန်နှုတ်ပိတ်နေရန်နှင့်ပြင်ပသူမပြောရန်ငွေကြေးဖြင့်လက်ထိုး၍၎င်းချင်းချောက်၍၎င်းပြုလုပ်လေးရှိသည်ဇာဗနာတွင်ထောင်လိုင်းအာဏာပိုင်များ၏ညွန်ကြားချက်အတိုင်းသာပြုလုပ်ခဲ့ရပြီးဇာဗနာပို့သူများသည်ထောင်လိုင်းရေးများ၏စောင့်ကြည့်မှုနှင့်စည်ရင်းမှတ်ယူမှုများကိုခံခဲ့ရသည်ထောင်လိုင်းအာဏာပိုင်တို့သည်နိုင်ငံ၏အကျဉ်းသားများကိုညာဘက်လူကြီးတိတ်ချိန်၌ခိုးချောင်ခိုးဝက်ဖမ်းလေးရှိပြီးဖမ်းသောအခါမြည်သည့်အခါမှဖမ်းဝရမ်းမှာပါပဲဥပဒေမဲ့ဖမ်းဆီး၍ခေါင်းစိုးစောလက်ထိတ်နောက်ပြန်ခတ်ကကားထဲတွင်မှောက်အိတ်ခေါဆောင်သွားတတ်သည်စစ်ကြောရေးစခန်းတွင်မတန်းတင်ဓာတ်ပုံရိုက်ချိန်မှအပါဤမျိုးစုံဖြင့်နှိမ့်ဆက်ညှဉ်းပန်းမေးမြန်းတော်သည်ထောက်လန်းရေးစစ်ကြောရေးစခန်း၌နှိမ့်ဆက်ညှဉ်းပန်းမှုများသည်အရက်ဆက်အကြမ်းကြုံဆုံးဖြစ်သည်အဖမ်းဆီးခံရသူတိုင်းစစ်ကြောရေးကာလ၌မအိတ်ဆက်ရခြင်းအစားတောက်နှင့်ရေဖြတ်တောက်ခံရခြင်းအပြင်အိမ်သာသွားခွင့်ပိတ်ပင်ခံရခြင်းတို့ကိုလည်းခံရလေရှိသည်စစ်ကြောမေးမြန်းသည့်ထောက်လန်းရေးများ၏ကျေနပ်လောက်သည့်အဖြေမရသည့်အခါနိုင်ငံ၏အကျဉ်းသားများကိုသာမကမိသားစုဝင်များမိစေတငယ်ချင်းများကိုပါဖမ်းဆီးမည်နှိမ့်ဆက်မည်မရင်းကျင့်မည်တပ်ဖြတ်ပစ်မည်ဟုချိန်ချောက်ခြင်းခံကြရလေသည်ထောက်လန်းရေးစစ်ကြော၏စခန်းများ၌နှိမ့်ဆက်မှုအမျိုးပေါင်းများမှာစုံလင်လှသည်အများဆုံးပြုလုပ်သည့်နှိမ့်ဆက်မှုမှာလူမဆန်စွာရိုက်နှက်ခြင်းဖြစ်သည်သတိမေ့နေချိန်တွင်အတင်းအာရမသတိပြန်ရအောင်လုပ်၍ထပ်မံညှဉ်းပန်းလေသည်အခြားနှိမ့်ဆက်မှုများမှာနိုင်ပေါင်းများစွာရက်ခိုင်းခြင်းကြိုးဖြင့်ဇောက်ထိုးဆွဲထားခြင်းညို့တဲ့ကြီးပေါ်၌တမင်းလုံးဖြင့်အသားရည်များညိုမဲရောင်ကိုင်းသည့်အထိလှိမ့်ခြင်းအချိန်ကြာမြင့်စွာလေရင်ပြန်စီးခိုင်းခြင်းမော်တော်ဆိုင်ကယ်စီးခိုင်းခြင်းစီမီးခွက်အကကခိုင်းခြင်းမိရောင်းသွားသွားခိုင်းခြင်းကြိုးလုံးကြီးများချင်းကျိုးများဖြစ်ချီနှောင်ခြင်းခန္ဓာကိုယ်သို့မဟုတ်ဥကောင်းပေါ်သို့နာယီကြမြင့်စွာရေအဆက်ဆက်ချခြင်းစီးကရက်မီးဖြစ်ထိုးခြင်းဖျောင်းဆက်ချခြင်းလျှက်စစ်ကျင်ဆက်ဖြစ်ထိုးခြင်းတို့ဖြစ်သည်တယောက်တည်းပိတ်လောင်ထားခြင်းကိုသုံး၍လည်းစိတ်ပိုင်းဆိုင်ရာညှဉ်းပန်းနှိမ့်ဆက်မှုများကိုပြုလုပ်ကြသည်နိုင်ငံရေးအကျဉ်းသားတူဖမ်းဆီးခံရသောအခါသူ့ကိုမိသည့်နေရာတွင်ထားသည်ကိုမိသားစုဝင်များသိခွင့်မရပေထိုကာလသည်အစိုးမရခြင်းရသရဘတ်ပေါင်းများစွာလာပေါင်းများစွာနှစ်ပေါင်းများစွာပင်ကြာတတ်သည်တယောက်တည်းပိတ်လောင်ထားခြင်းသည်တူးတယောက်မျှမသိအောင်ညံပန်းနှိမ့်ဆက်တော်မည်ရှေပြေးနမိတ်လက္ခဏာပင်ဖြစ်သည်တယောက်တည်းပိတ်လောင်ထားခြင်းကြောင့်ခံမမရနိုင်သောစိတ်ဒုက္ခများလည်းဖြစ်ရလေရှိသည်နိုင်ပေါင်းများစွာခေါင်းစွတ်ထားခြင်းဥပဒေကြောင့်အရာခြေပါခွင့်မပေးခြင်းအထီးကျန်တိုက်ပိတ်ထားခြင်းအလွန်အမင်းအကြောက်လွန်အောင်ပြုခြင်းမယုံစွာထုတ်ပြန်ကြေညာခြင်းတို့သည်လေစိတ်ပိုင်းဆိုင်ရာညှဉ်းပန်းနှိမ့်ဆက်မှုများဖြစ်သည်
စစ်ကြောရေးကာလတွင်မရင်းချင်းမြည်ဟုချိန်ချောက်ခြင်းအနှောက်ယှက်ပေးခြင်းလိန်တန်ကိုလျှက်စစ်ဖြစ်တို့ခြင်းဒုတ်ဖြစ်ရိုက်ခြင်းခွေးဖြစ်ရှူးတိုက်ခြင်းတို့ကဲ့သို့ရုပ်ပိုင်းဆိုင်ရာအကြမ်းဖက်မှုများလည်းပြုလုပ်လေရှိသည်နိုင်ငံ၏အကျဉ်းသားတဦးအားထောင်လိုင်း၏အာဏာပိုင်များကစစ်ကြောမေးမြန်း၍ကျင့်တတ်သောအခါစစ်ကြောရေးစခန်းမှအကျဉ်းထောင်သူပို့လိုက်ကြသည်အကျဉ်းထောင်တွင်၌လည်းအထွေထွေရက်ဆက်ကြမ်းကြုတ်မှုများကိုလည်းခံကြရပြန်သည်အကျဉ်းထောင်တွင်၌ကျွမ်းကျင်မှုမရှိသောကျန်းမာရေးကုသမှုများနှင့်လည်းရင်ဆိုင်ရသည်မြန်မာနိုင်ငံရှိအကျဉ်းထောင်များ၏အခြေအနေသည်ကမ္ဘာပေါ်တွင်အဆိုးဝါးဆုံးဆင်းရဲ၌ပါသည်အကျဉ်းထောင်တိုင်းသည်တန်ရှင်းမှုမရှိသည့်အပြင်သတ်မှတ်ထားသည့်ဥယျာဉ်ထံများစွာပိုရှင်အောင်ထားသဖြင့်ကြက်သိပ်စွာနေထိုင်အိပ်စက်ရသည်ပိုးဟက်ချင်းဖြုတ်ဂျဘိုးများကြိုက်ခံရမှုကြောင့်မကြမီဝဲဆွဲတော်သည်အဆောင်များတိုက်ခန်းများတွင်အင်းဆက်ပိုးမွှားကောင်များအပြင်ကြွက်များလည်းအမြောက်အများရှိသည်ထောင်ကြအကျဉ်းသားတိုင်းပါလွာသောချီတဲ့ဝစ်စုံကိုသာဝစ်ဆင်ရ၍အိပ်စက်သောအုတ်တမန်သလင်းပေါ်တွင်အိပ်စက်ကြရမှုကြောင့်အဆုတ်ယောဂလေးဘက်နာယောဂများရရှိကြသည်တိုက်ခန်းတွင်ဂန်ဖလားခေါ်အင်ဒုံကိုသာအိမ်သာအဖြစ်အသုံးပြုရပြီးလောက်ကောင်များအနံ့ဆုံးများနှင့်တစ်နေ့လုံးနေရကတရက်မှတစ်ချိန်သာဆုံးပစ်ခွင့်ရသည်နိုင်ငံ၏အကျဉ်းသားများသည်ကူးစက်ရောဂါရှိသောအခြားတာမန်ရာဇဝတ်အကျဉ်းသားများနှင့်လည်းတခါတည်းအတူနေရသည်များလည်းရှိသည်တစ်နေ့တစ်ချိန်သာရေချိုးခွင့်တခါတည်းရန်တစ်ပတ်တစ်ချိန်တစ်လတစ်ချိန်သာရေချိုးခွင့်ရသည်ရေချိုးရာ၌လည်းသမင်းစားပုဂံပြားနှင့်ခွနခွတ်ရှစ်ခွတ်သာချိုးခွင့်ရသည်လုံလောက်သောစပြာမရကြီးဝိစုံများညစ်ပတ်ပေရည်နေတော်လဲတပတ်မှတစ်ခါသာလျှော့ဖို့ခွင့်ရသည်အမျိုးသမီးနိုင်ငံ၏အကျဉ်းသူများအတွက်တလတကာဓမ္မရာလာချိန်တွင်အခက်အခဲများနှင့်ကြုံတွေ့ရသည်ဟုဆိုကြသည်ထောင်မှကြွေးသောအစားအစာများသည်အရေးအသွေးညံ့ဖြင့်၍မသက်ရှင်သည့်အပြင်လုံလောက်အောင်ဝါလင်အောင်မစားရပေနိုင်ငံ၏အကျဉ်းသားများသည်ပျော်လွန်သောထမင်းသို့မဟုတ်မာလွန်သောထမင်းရေလုံးပြုတ်ဟင်အញ្ញံဖြင်းဆုံးငပိရဲ့အနေငယ်သာရသည်တပတ်လျင်တနက်စာသာအသားသို့မဟုတ်ငါးသို့မဟုတ်ဘဲဥရသည်အစာအစာများသည်တခါတည်းရန်ထမင်းများတွင်ခဲများသဲများအမိုက်စာများယုံတော့နေတတ်သည်နိုင်ငံ၏အကျဉ်းသားများသည်တန်ရှင်းလုံလောက်သောအစာအစာရရှိရန်မိသားစု၏ထောင်ဝင်စာကိုသာအာကိုတည်မီ၍နေကြရသည်ထို့ကြောင့်အကျဉ်းသားတိုင်းထောင်ဝင်စာတွဲခွင့်ရရှိရည်သည်အမှန်တကယ်လိုအပ်သောအရေးကိစ္စဖြစ်သည်။စေဝါများရရှိရန်လည်းမိသားစုထောင်ဝင်စာကိုသာအဓိကအားကိုးပြုကြရသည်။နေထိုင်မကောင်းယောဂါရှိပါကနိုင်ငံ၏အကျဉ်းသားများသည်အကျဉ်းထောင်စေယုံသို့မဟုတ်ပြည်မစေယုံတွင်တရားကူသားခံနိုင်ရန်အတွက်ထောင်လိုင်းရေး၏ခွင့်ပြုမိတ်မပေးပါကထောင်အာဏာပိုင်များကလက်ပိုက်ကြည့်နေမိတာဖြစ်သည်။နိုင်ငံ၏အကျဉ်းသားတည်ဆုံရမှု၌ထောင်အာဏာပိုင်များ၏နှိမ့်ဆက်ညှဉ်းပန်းမှုကြောင့်သာမဟုတ်ရာဇဝတ်အကျဉ်းသားများ၏နှိမ့်ဆက်ညှဉ်းပန်းမှုကြောင့်လည်းတည်ဆုံးခဲ့ရသည်နိုင်ငံ၏တက်ကြွလှုပ်ရှားသူနိုင်ငံ၏သမားများကိုတရားရုံး၌တရားသူကြီးသည်လွတ်လပ်စွာတရားစီရင်ပိုင်ခွင့်မရှိပဲထောင်လိုင်း၏အာဏာပိုင်တို့၏ညွှန်ကြားချက်အတိုင်းထောင်ချစီရင်လေးရှိသည်ဖမ်းဆီးခံရပြီးနောက်ပျောက်ဆုံးသောနိုင်ငံ၏အကျဉ်းသားများ၏ဖြစ်ရသည်တသက်ပြရန်လွန်စွာခက်ခဲသောကိစ္စဖြစ်သည်ပျောက်ဆုံးသောသူအများစုမှာညံပန်းနှိမ့်ဆက်ခံရ၍တည်ဆုံသွားသူများဖြစ်သည်ပျောက်ဆုံးသွားသူများ၏မိသားစုအတွင်း၌လည်းကောလာဟာလာနှင့်ဝေဝဝသတင်းများကြားသိရသောကြောင့်မျောလင်းရနုနုဖြစ်စေသည်နိုင်ငံ၏အကျဉ်းသားများထောင်မှလွတ်လာသောအခါအခက်အခဲပေါင်းများစွာရင်ဆိုင်ကြုံတွေ့ခဲ့ရသည်အ धिक အခက်အခဲမှာထောင်တွင်းမှခံစားရသောရောဂါဘယအတွက်ပြည်စုံလုံလောက်သောစေဝါကုသခံယူရန်ငွေကြေးမတတ်နိုင်ခြင်းပင်ဖြစ်သည်နိုင်ငံ၏အကျဉ်းသားများသည်ထောင်ကျနေစဉ်စိတ်ပိုင်းဆိုင်ရာညှဉ်းပန်းနှိမ့်ဆက်မှုများနှင့်လည်းရင်ဆိုင်ကြရသည်။များသောအားဖြင့်နိုင်ငံ၏အကျဉ်းသားများသည်အိမ်တော်ဦးစီးများဖြစ်ကြသည်။ရင်းတို့တည်ဆုံသွားသောအခါကြံ့ရင့်မိသားစုများသည်စီးပွားရေးအကျက်အတဲပေါင်းစုံကြုံတွေ့ရပြီးစိတ်ဖိစီးမှုများလည်းခံစားကြရသည်။သာသမီပညာရေးရပ်တန့်သွားခဲ့ရသည်။နိုင်ငံ၏အကျဉ်းသားများတည်ဆုံသည့်အခါထောင်လိုင်း၏အာဏာပိုင်များ၏ရိုင်းဆိုင်ရုံမာမှုများကြောင့်တိတ်ဆုံးသူ၏မိသားစုဝင်များသည်အခက်အခဲပေါင်းများစွာတွေ့ကြုံကြရသည်တိတ်ဆုံးရခြင်းနှင့်ပတ်သက်၍လည်းမိသည့်အေးအယူမှုမှမရှိအောင်လုပ်သည်တိတ်ဆုံးချိန်ခွဲစိတ်မှတ်တမ်းအတူများသည်ဖြစ်ရမှန်များကိုထိန်ဝက်ဖြုတ်ဖြက်ခြင်းဖြစ်သည်
တည်ဆုံးမှုအပေါ်မိသားစုများကဖော်ထုတ်ရန်ကြိုးပမ်းလျင်ကန့်သက်ချုပ်ချယ်ခံရပြီးအာဏာပိုင်များ၏အရေးယူမှုပင်ခံကြရသည်ဗိုလ်ချုပ်ခင်ညွန့်လက်ထက်ထောင်လိုင်း၏စစ်ကြောရေးစခန်းတွင်တည်ဆုံးသွားခဲ့ရသူများအကျဉ်းထောင်အတွင်တည်ဆုံးသူများရဲဘက်စခန်းများ၌တည်ဆုံးသူများထောင်မှလွတ်ပြီးမကြာမီတည်ဆုံးခဲ့ရသည့်သူစင်ရင်မှာအများအပြားဖြစ်သည်မိတို့ဆိုစေယခုအခါဗိုလ်ချုပ်ခင်ညွန့်သည်သူ့လက်ထက်၌ဖမ်းဆီးနှိပ်စက်ထောင်ချခံခဲ့ရသောနိုင်ငံ၏အကျဉ်းသားများသည်အစိုးရ၏တည်ဆဲဥပဒေဖောက်ဖျက်၍အရေးယူခံရသည်ဟုရှာအယိုးမရှိရှောက်ပြောနေတော်လဲအမှန်စင်စစ်နိုင်ငံ၏အာဏာကိုပြည်သူလက်ထဲမှမတရားသိမ်းပိုက်အုပ်ချုပ်ထားသည့်စစ်အစိုးရကချမှတ်ထားသည့်ဥပဒေများသည်မှန်ကန်မှုမရှိနိုင်ပေစာနာရှင်တို့လုံခြုံရေးနှင့်အကျိုးစီးပွားကိုထိခိုက်စေနိုင်သည့်လုပ်ရများကိုသာကာကွယ်ဟန့်တားရန်ချမှတ်ထားသည့်အမိန့်များဥပဒေကဲ့သို့အာဏာတည်သောအမိန့်များညွှန်ကြားချက်များသာဖြစ်ပြီးလူမှုကိုနှိပ်ကွပ်မီရန်နေရာများပင်ဖြစ်ပါသည်နိုင်ငံရေးသမားများလှုံရှားတက်ကြွသူများကလွတ်လပ်စွာစုဝေးကစီတန်းလမ်းလျှောက်ဆန္ဒပြတရားဟောပါတီထောင်လှုံရှားမှုမှန်သမျှကိုတိမ်ကြုံဖမ်းဆီးအရေးယူခဲ့မှုသည်မြေပြည့်ဥပဒေဖြင့်အရေးယူဆောင်ရွက်ခဲ့သည်ဆောင်ရွက်မှုအားလုံးသည်လည်းတရားဥပဒေတရားမျှတမှုစံနှုန်းများဖြင့်ကိုင်ညီမှုမရှိသည့်ကိုလူတိုင်းသိရှိကြသည်စစ်မိန်ပေးလျင်မြည်သူမဆိုခေါင်းငုံခံ၍နေထိုင်ရမည်ဆိုသည့်စစ်ကြုံပြုအတွေးအခေါ်ဘက်မှအခမဲ့ရှိနေလိုက်ပေးနေသောဗိုလ်ချုပ်ခင်ညွန့်သည်လက်ရှိအစိုးရအကြိုက်ပြောကမိမိပေါ်ယုံကြည်လာစေရန်အတွက်ကြိုးပမ်းနေမှုသာဖြစ်ကြောင်းပေါ်လွင်နေပေသည်ဗိုလ်ချုပ်ခင်ညွန့်၏အင်တာဗျူး၌ဆရာနာရှင်လက်ထက်တုန်းကဘသူကဗာပြောရဲကြသလဲအခုမှလာပြောတဲ့သူတွေအားလုံးဟာအယူတွေပဲအယူချီးပန်းလျှောက်ပြောနေတာပါအယူနဲ့အကောင်ဖတ်ပြီးပြောစရာမလိုဘူးဟူ၍ပြောခဲ့သောဗိုလ်ချုပ်ခင်ညွန့်ဤအန်ထွက်လာသောရင်းနှင်းစကားများသည်အင်မတန်မန်လျှော့မချိသွားဖြစ်ကြုံဝနေမှုများသာဖြစ်ပါသည်ထို့ပြင်အခုဒီမိုကရေစီခေတ်အခါမှာအပြစ်တွေဖော်ရဲဆိုရင်လေကျွန်တော်ကတာဝန်ပေးလို့လုပ်ခဲ့တာပါဗျာကျွန်တော်သဘောနဲ့ကျွန်တော်လုပ်ခဲ့တာတခုမှမရှိပါဘူးတော်ဝင်အရာလုတ်ခဲ့တာထောက်လန်းရေးဆိုတာခေါ်စိတ်ရတယ်ထောင်ချရတယ်လीဗျာမြမန်ကြီးဘုံမှုရုပ်တင်ဦးတော့ကလည်းဒီလိုပါပဲကျွန်တော်တို့ကတော့ဟိုသင်းပေါ့ဗျာရှေ့ကနေအကုန်လုံးလုတ်ပေးရတယ်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေခိုင်းတာအကုန်လုတ်ပေးရတယ်လीအမှန်ဆိုရင်တော့ညီမဘီရင်လက်ထက်တုန်းကဆိုရင်ပေါ့ပါကုတ်အာနာသားပေါ့ဗျာရေလျက်ပြောဆိုချက်များသည်ဇကားထဲမှာဇာတိပြလျက်ရှိသည်ကိုအကျေမပြောလို့တော့ပင်သို့တော့ဗိုလ်ချုပ်ခင်ညွန်သည်မိမိလုပ်ခဲ့သမျှကိုယနေ့တိုင်နောင်တရဖို့ဝေစွာမိမိအပြစ်ကိုသူတို့ဘာအပေါ်လွှဲချကမိမိအပြစ်ကိုမြင်နိုင်ခဲ့သူပြီပြီမိမိအပြစ်ကိုစင်လေကောက်ကျစ်သောငှက်မှုန်ဆိုသည်ငှက်တို့မမြင်အောင်မိမိကိုယ်ကိုတရွတ်တက်ခတ်ထုတ်ဖြင့်ဖုံးကွယ်ထားသလိုဖုံးကွယ်ထားနေတော်လဲမကောင်းတဲ့အပုံနံသည်မသေးခင်ကပင်ခွေလေးပြတော်အနှံဖြစ်နေပါတော့သည်